Assalamualaikum warahmatullah. Hello, Tarizaba. Dine General Revision Frank no Adobe Illustrator go general. Tanga pila. So Adobe Illustrator ga same on the book on the same on the big only money but no the logo sweet ya painting map. So the channel version amro don't be back. Don't the the set version amro to be. So Adobe Illustrator general zaga ni rayu place okay general koi sign diga les koi tu pipi ge install kora pare okay online ka ni download soi lai ba no isho ma jak ge account 22 to mashi ba 22 to mashi account direct download soi pi ge install လုပ်ပြီးတော့ပါပဲတကယ် install တိပါလိလိုလိုမလားအနေနဲ့ error တတ်တယ်ပါညာဆိုပြီး error တရာစင်က error ဒီနရာနဲ့3 error ဒီပဲတတ်တယ်ဆိုပြီးကျွန်တော် comment box မှာတာမိပါတော့ဆက်ချုပ်တယ်ကျွန်တော် drop ပြပါမယ် so ကကျွန်တော် Illustrator မှာ Illustrator ကဇာဘလို့တော့မှာလဲဆိုပြီးဒီ Illustrator ကအခု online မှာကျွန်တော်အများကြီး ZT နဲ့အောင်ကားပြီးနေဒီကိုတချို့ page ဒီမှာကြာတယ်တော့လက်တော့ပိုင်စိုးဒီပါရတော့ basic bonus ဒီပါဒီစနေကြတယ်ဆိုပြီးကျွန်တော်တို့ကsenior junior တောင်းတာတော့လေ revision ပိုင်လာပြီးကြကျွန်တော်တို့စိတ်ဝင်စားတယ်တီတော့လေးပေါ့နော်တော့ဆိုပြီးတော့ကျွန်တော်တို့ဗီဒီယိုဒီဆိုကြကျွန်တော်ကရှောင်းတီကိုကြာခဲ့ဒီကြောင့်ကကျွန်တော်တိုးတခုရှောင်းစီကိုကျွန်တော်ပါလာပါဘလောက်ဗီဒီယိုဖိုင်ထောက်လာဘူးတော့မသိပါသေးဆိုတော့ကျွန်တော်တို့ဒီရှောင်းကိုစားပွင့်ရကသူဒီမှာကျွန်တော်တို့မှာ menu တိရှိပါဘူးเนาะ file တို့ edit တို့ ဆိုတော့home ဆိုရတူအောက်မှာကျွန်တော်တို့ create နဲ့ new နဲ့ open ဆိုပြီးပါလိမ့်မယ်ကျန်ဆိုဒီကိုကြာကျွန်တော်နောက် easy ရှောင်းပြလာပါဘော create new ဆိုကကျွန်တော်တို့ document တစ်စောင်အတိုက်ကိုဖွင့်ပါတယ်စာရောအတိုက်ယူဆိုပါနော်နောက်တစ်ခါကျ open ဆိုကကျွန်တော်တို့မှာ save လုပ်ထားတဲ့ file တွေရှိဆိုပြီးရော save လုပ်ထားတဲ့ file ကိုကျွန်တော် open ကနေတစ်စောင်use ဆောင်မျိုး file ပါတယ်ဆိုကြကျွန်တော် create new လောက်တစ်ခေါက်နေလိုက်ပါ create new ကိုနေလိုက်ပါဆိုကြ create new လုပ်လို့ပြီးဆိုတော့ကျွန်တော်ဒီမှာ recent file ဆိုပြီးတခုမှာပါလေ recent file ဆိုတော့ကျွန်တော်တို့အရင်က3ခါတွေကျွန်တော် letter site တွေ3ခါတွေ A4 site 3ခါတွေ web file တွေ3ခါပါတယ်ဆိုတော့ကျွန်တော်တို့ save လုပ်ထားဆိုဒီမှာတော့မရှိပါသေး mobile document မှာ iPhone Store တုံးဘူးလားအဲရှောင်းကကြက်ကေ document မှာနော်လောလောဆယ်ကျွန်တော်တို့ကကျွန်တော် print တုပ်ကို file လို့ print နဲ့ပဲကျွန်တော်လာ print ထဲမှာကြက်ကေကျွန်တော် letter ပဲပဲကျွန်တော် letter လုပ်ပြီးလိုက်ပါမယ်ဆိုတော့ AB ထဲမှာကျွန်တော်တို့ preset details ကိုခေလိုက်เนาะကျွန်တော်တို့document တစ်ခုကိုယူရဆိုရင် document တစ်ခုတော့ကျွန်တော်တို့နာမည်ထည့်ပြီးတော့ပါတယ်အဲ့ဒီမှာကျွန်တော်တို့ lesson ဆိုပြီးကျွန်တော်လိုက်ထည့်လိုက်ပါမယ် sorry lesson 1 so lesson 1မှာကြာခဲ့ကျွန်တော်တို့တူအောင်မှာ byte ရှိပါအလျာအနေပေါ့နော်ဆိုတော့ high ရှိပါဆိုတော့ဒီနေရာမှာ point နဲ့ပြထားပါတယ်မှာကိုကစားဟောင်းနာဆောင် pixel နဲ့ဆောင်ပြလာကျွန်တော်တို့များတော့ pixel လေးနဲ့သုံးခဲ့ပါက point ရှိပါ picture ရှိပါ inches ရှိပါ feet ပေဒီပါရှိပါအများကြီးဆိုရောဒီမှာကြာခဲ့ကျွန်တော်တို့ကများတော့လူသိအများဆုံး flight တွေဆို inches နဲ့ပဲလာပေါ့နော် inches နဲ့ကျွန်တော်ပါမယ် inches ဆိုတော့ကျွန်တော်တို့letter တစ်စောင်မှာဇလောင်း inches ရှိလေဆိုရင်6.5ရှိရသူကကြက်ကအလျာဘာအနေကကြက်ကေအမနောကကြက်ကေစစ်တိုက်လာမှရှိပါသူရဲ့ orientation မှာကြက်ကေကျွန်တော်သူ့ကို down လိုက်ယူပါဗလားဒါပေမဲ့တော့ portrait ယူပါဗလား landscape ယူပါဗလားမြင်စတော့တဆာမြော document ကိုကြက်ကေစာတော့ကြက်ကေ down လိုက်ယူပါဗလားပေးသိဗလားဆိုကေကိုကနောက်တစ်ခု artwork တစ်ခုရှိပါနော် artwork လေးကိုပြန်ပါပြီးပါမယ်ဆိုတော့အိမ်နေရာမှာကြက်ကေကျွန်တော် orientation ကိုကြက်တော့လို့စီထိထားပါကျွန်တော် color mode ကိုကြက်ကေကျွန်တော်တို့ RGB ကကြက်ကေမထားပါဘူးကျွန်တော်တို့ final လေးပါလေးတုတ်တယ်ဆိုကေ CM wire လောလောဆယ်ရှင်းဒီကိုကျွန်တော် mode ကိုကျွန်တော် advanced option ဒီကိုမလာပါသေးကျွန်တော် daytime ပဲကျွန်တော် create လုပ်လိုက်ပါ create လုပ်တဲ့အခါကျွန်တော်တို့ document တစ်စောင်ဖောက်လာပါလိမ့်မယ်ဆိုတော့ကျွန်တော်တို့ကကြက်ကေဒီ graphic design တုံးလေ laptop ကကျွန်တော်နောက်က ပြောပြပါမယ် laptop ဇာပိုင်မျိုးစားနဲ့ကောင်းပါဗလေဆိုကျွန်တော် Celeron မျိုးစား Pentium မျိုးစားလို့ဆိုတော့စာတိကကောင်းဆိုပြီးမတော့စာဟဲပါနော်စာလိပါတုံးရဖို့မတုံးဆိုတော့ဒီနေရာမှာကျွန်တော်တို့မှာစာရှိလာဆိုကျွန်တော်တို့ကတိတ်တီးတော့လာပါမနေဒီနေရာမှာကြက်ကေကျွန်တော်တို့ toolbox ရှိပါ
နော်ဒီ toolbox ပါနော်ဒီ toolbox ကျွန်တော်သူ့အထားမှာများလို့ရှိပါဘူးများဆိုကျွန်တော်နေ agree နေလို့ပါနော် toolbox ရှိရပြီးခဲ့ကျွန်တော်တို့မှာစာရှိလို့ဆိုရင်အင်းညမှာကျွန်တော် penalty ရှိပါဘူးနော်ဒီ penalty ရှိဆိုတော့ကျွန်တော်ရှင်က document area ပါနော်ဒီနေရာမှာကြက်ခဲ့ကျွန်တော်နောက်တစ်ခုclick action မှာကြက်ခဲ့ကျွန်တော်တို့ collapse it to icon ဆိုရင် click နေလက်ဒီဆိုကျွန်တော်တန်းပြီးကမှာပါလေဆိုတော့ကျွန်တော်နောက်တစ်ခုကိုထပ်ပြီး proper ရှုံပါတယ် action ဒီကကျွန်တော်ဇာ base ပါလေနည်းနည်းuser ဒီကဟိုမကြဒီမကြcrony ဆိုပြီးသူ့ကိုကျွန်တော် reset လက် pen လို့လုပ်ပါနော် reset pen လို့ဆို window ထိကညီကျွန်တော်တို့ဒီ workspace ရှိပါ workspace ကိုကျွန်တော် reset essential ဆိုပြီးပါပါလိမ့်မယ်ရရှိတော့ခုနေလဲဆိုရင်သူ့ပုံမှန်နေထားတော့တော့ပါလိမ့်မယ်ဆိုတော့ကျွန်တော်ဒီနောက်တစ်ခုက recommend feature တွေဆိုတော့ဒီကျွန်တော်တို့ tool ဒီပါ compiler rate တွေကကျွန်တော်နောက်တစ်ခုကိုအင်းရမှာ automatic system ကိုကျွန်တော်ယူလိုက်ပါမယ်เนาะ automation ကျွန်တော် automation ကိုနေရာထားပါ color မှာထားပါ color ဆိုကျွန်တော် save loader ဆိုပဲ color ကျွန်တော် save loader ဆိုဒီကပါလာဆိုတာเนาะကျွန်တော် color mode ကိုလည်းကျွန်တော်ထားပါရေကကျွန်တော်တို့ဇာဟောင်းထားပလေးဆိုတာလူတိုက်ကုန်လူဒီမှာကြိုက် color mode ရှိပါမဟုတ် H1 ဒီတော့ chance ဒီတော့ရှိပါကျွန်တော်ရောက်နေမှာ automation ကိုထားဆိုရင်ကျွန်တော်အထားမှာပါတယ်လေသူရဲ့ option တွေအများကြီးထွက်လာပါဆိုတော့ဒီနေ့ကျွန်တော်တို့တောင်းကားပြလိုက်ဖို့အများဆုံးတောင်းကားပါဘူးเนาะကျွန်မဒါရှင်းလေးကိုမယူပါကျွန်တော် selection tool နောက်တစ်ခုက direct selection tool ကဇာနေမှာတုံးပြီး direct selection tool ကကြာခဲ့ဇာနေဟုတ်ပြီကျွန်တော်တို့ selection tool နဲ့ direct selection tool ပြဖို့ကကျွန်တော်တို့ဒီနေရာမှာလောလောဆယ်ကျွန်တော်တို့ rectangle တစ်ခုယူလိုက်ပါเนาะကျွန်တော်ဒီနေရာမှာပုံဆွဲပြီးပြပါမယ် rectangle ဆိုပြီးကျွန်တော်တို့ပုံယူလိုက်ပါကျွန်တော်တို့ခုနကကျွန်တော်တို့ selection tool ကိုယူတာကျွန်တော်ဒီ mouse pointer ပေါ့အခုကျကျွန်တော်တို့ rectangle tool ကို brown လို့ယူရအချိန်က rectangle tool ကိုယူဆိုကျွန်တော် shortcut တွေရှိပါဘူးเนาะ right click ရှိတော့ပြီးကြည့်လိုက်ပါ shortcut rectangle က m နဲ့ control ရပြီးကြခဲ့m နဲ့လေးယူပါပါเนาะကျွန်တော် m နဲ့လေးဆိုရင် rectangle ဆိုတော့ကျွန်တော်တို့ mouse pointer ကနေစာပဲလားဆိုတော့အောင်းပုံစံရှိ dot ထားလာပါဆိုကြရတဲ့မှာကျွန်တော်ရှင်းချူကို left click ချပြီးကျွန်တော်တို့ drag လုပ်လိုက်ပါဆွဲလိုက်ပါပေါ့เนาะကျွန်တော်ဒီတော့ရှိဆွဲလိုက်ပါ rectangle ဆွဲလိုက်ပါဆွဲလိုက်ဒီကကျွန်တော်တို့ဇာပေါ်လို့ဆိုဒီမှာ path တိပေါ့ပါเนาะတချို့ကကြက် path ရှိပါနောက်တစ်ခုကကြက် anchor ရှိပါဆိုတော့ path ကစားလေ anchor ကစားလေနောက်တစ်ခုက intersect ကစားလေဆိုတော့ကျွန်တော် intersect ကစားလေဆိုတော့ရှောင်းပြပါမယ်ဆိုတော့အရင်ဆုံးကျွန်တော်တို့ဒီ selection tool ကစားလေဆိုပြီးမှာကျွန်တော်တို့ rectangle တစ်ခုကိုဆွဲလိုက်တယ်ဆိုပြီး your rectangle ကိုကျွန်တော် selection tool နဲ့ကျွန်တော်တို့ drag ပေးလုံးပါပဲဆွဲလိုက်ဆိုတော့ဇာပိုင်လာလေဆိုပြီးအားလုံး selection ပိုင်လာအခုတစ်ခုကောက်ဆို2020အခုနောက်ဆုံးတော့ version ဒီမှာကြာခဲ့ကျွန်တော်ဒီအစားရှိဒီမှာပါနော်သူက rounded လို့ဆိုလို့ကိုပြောတယ်အနာဒီကို show လိုက်ဆိုပြီးကောင်းရရင် software ဒီဂျနီးဇာပိုင်ဆိုပြီး familiar မှာ price ပေါ်နေကူကြာခဲ့ပူလို့လာတယ်ဆိုတော့ကျွန်တော်တို့ဒီ selection tool ကိုယူပြီးเนาะ selection tool ကိုယူပြီးစားလို့ဥမာကျွန်တော်တို့ဒီ point ရှိပါဘူးเนาะဒီ point ရှိဒီမှာကျွန်တော် path ဒီပေါ့เนาะ point ရှိရရှိဒီကိုတနေရာကမှာเนาะ green နဲ့ green ရှောင်းလို့ရတယ်ရှောင်းလို့ best way right best way right ကိုက်ဒီ best way တော့မှလို့ရှောင်းတော့ဆွေးယူပါမယ်နောက်တစ်ခုကဇာလေးဆိုရင်ကျွန်တော်တို့ ship ကိုပြီးလိုက်တယ်အခုကြက်ကကျွန်တော် ship မပြီးဘဲနဲ့ free line နေပါတော့ free line ဆိုသူ့ကိုသူကကြက်ကsquare နဲ့မလားနော်အလီရနဲ့ကြက်တူကကိုက်ဒီပုံစံမျိုးဆွေးကိုက်ဒီပုံစံနဲ့လာပြီးပါမယ်အကယ်၍တာလီကကျွန်တော်တို့က ship ကိုပြီးလိုက်တယ်ဆိုရင် ship လို့ဆိုတော့လေးတောင်းကြီးပါနော် ship ကိုပြီးလိုက်တယ် ship ကိုပြီးပြီးက drag လုပ်ပြီးဆိုတာလေးတောင်းကြီးလားအဲ့လို့ဆိုတော့သိပါလိမ့်မယ်နော်ဆိုကြကျွန်တော်လွယ်ပလိုက်တယ်ဆို ship ကိုလွယ်ပလိုက်ဆိုမလားပါဒီနော်โอเคနောက်တစ်ခါပြန်ကြည့်ပါမယ်ကျွန်တော် ship ကိုပြီးတာပါ ship ကိုပြီးပြီးကကျွန်တော်တို့ left click နဲ့ dragging လုပ်လိုက်ပါဆွေးလိုက်ပါပေါ့အောက်ကိုဆွေးလိုက်ပါလားထားဆွေးလိုက်နော်ဆွေးပါဆွေးပြီးကျွန်တော်တို့ဇာပိုင်လုံးရလေးဆိုရင် left click ကျွန်တော် mouse နဲ့ပြီးတဲ့ left click လွယ်လိုက်ပါလွယ်လိုက်ဆိုရင်ရောင်းရှောင်းကိုပထမဆုံးကျွန်တော်တို့ left click ကိုလွယ်ပြီးမှ shift ကိုလွယ်ပါဒါဆိုရင်သူကရောင်း area တိုင်းကျင်းနေပါမဟုတ်ကျွန်တော်တို့က dragging ဆွဲလိုက်တယ် shift ကိုပြီးပြီးကကျွန်တော်တို့ all က left click နဲ့ဆွဲလိုက်တယ်ကျွန်တော် shift ကိုလွယ်တက်လိုက်တယ်ဆိုရင်သူကပုံစံပြန်လိုက်နိုင်ပဲဆွဲရှိပါ
다디 저는 selection tool 봐နော် selection ကျွန်တော် flow ပါဆိုကေကျွန်တော်ဒီနေရာမှာ zapplay ပါ full file နေလေဆိုကေ A မှာ around ရှိပါကနော်ဒီ around ကကြကေကျွန်တော် white color file လို့ပေါ့နော် field color က white file နေပါကျွန်တော် stock တော့ main stock အမေး file လို့အနာ around ပါမလားအမေး file လေးဒီနေမှာအမေး around file လေးသူကအနာရှင်းပါလို့ကျွန်တော် background ကလေးပူလို့ဟုတ်ပါပဲရောက်ပြီဆိုကေကျွန်တော်တို့ဒီလေးတောင်းကောင်လေးကျွန်တော်ဆွဲပါတယ်ဆွဲပြီးကျွန်တော် direct selection tool နဲ့ slide လုပ်ပြီးဆွဲနေရတာလေးဆွဲပါဒီပါဆွဲလို့ဆွဲပါဆွဲအောင်ဆွဲဆွဲနဲ့ဆွဲပြီးဆွဲအဲ့ကိနေအောင်ဆွဲနော်အဲ့ဒါတော့ရှိဟုတ်ပြီ selection tool ကိုတော့နားလေပြဆို direct selection tool direct selection tool ကဇာအလုပ်လုပ်နေဆို direct selection tool ဆိုကျွန်တော်တို့ဒီနေရာမှာ pad ချီကွာပြီးကကျွန်တော်တို့ဇာချီလေ anchor တိရှိပါဘူး anchor point တိရှိပါဘူးဆိုကေကျွန်တော် direct selection tool ကိုယူလိုက်ဒီကမှကျွန်တော်ဒီ down တစ်ခုပဲကျွန်တော် selection လုပ်လိုက်တယ်ကျွန်တော်တို့selection tool နဲ့ကြကေတခု selection လို့ဆိုတော့အားလုံး select ဝင်နေပါဘူး direct selection tool ဆိုကေဥမာကိုကကျွန်တော်ဒီပါ selection လုပ်လိုက်တယ်ပြီးကဒီပါ sorry ဒီပါ selection လုပ်လိုက်တယ်ပြီးကနောက်တစ်ခါဒီပါ selection လုပ်လိုက်တယ်ဒီပါ selection လုပ်ကိုကကိုက်တင်နေ selection လုပ်ဒီ down က selection လုပ်လိုက်ဆိုပြီးတော့တစ်ဖက် selection ပဲဆိုတော့ကျွန်တော်ဒီ down ကို selection လုပ်ပါဒီ down ကို selection လုပ်ဆိုရင်ကျွန်တော်တို့ဒီ down ပဲကျွန်တော်တို့ပြီးနေလို့ဒီဒါကကြက်ကေ direct selection လုပ်တယ်ကျွန်တော်တို့ function 90မှာဆွေတွေပုံတီးပါနေဥမာစားပုံစံလို့ရှောင်းလေးဆွေးလို့နော်ဟုတ်ပါပြီကျွန်တော်တို့ control ရနဲ့ select လုပ်လို့ရပါတယ် select လုပ်ပြီးကျွန်တော်တို့ delete လုပ်ဖို့ဆိုတော့ကျွန်တော်တို့ keyboard တွေကနေ backspace ဆိုလေးတော့ delete ဖိုက်ပါတယ်ဟုတ်ပြီနဲ့ delete icon delete key ကိုနေပြီးလေးတော့ delete လုပ်လို့ရနောက်တစ်ခါ pancake ကတော့ကျွန်တော်တို့ return ကိုtool တစ်ခုယူပါမယ်သူ့ကိုကျွန်တော် square လို့ရှောင်းရဆိုတော့ကျွန်တော် shift ကိုပဲပြီးတက်လိုက်ပါ shift ကိုပြီးတက်လိုက်ဆိုကေအလေစောင်းစောင်းနဲ့များတစ်ခုများတစ်စောင်းတော့ tweak ပြီးပါလိမ့်မယ်เนาะရောင်းဆောင်ကကြက်ကေကျွန်တော်တို့သူ့ညီဆို property ဆိုပါเนาะ shapeness ကျွန်တော်တို့ဆွေးဆိုကေ4000ညီပါတယ်ကျွန်တော် square 5ပါဘူးเนาะ shape မပြီးဆိုကေကျွန်တော်တို့သူကစား5လို့ဆိုတော့ rectangle 5ပါ shape ပြီးဆိုကေကျွန်တော်တို့ square 5တွေရအောင်ပေးမယ်ထားပါဆိုကေကျွန်တော်တို့ပထမဆုံး left click ကိုကျွန်တော်တို့က left click ကိုလွှဲလိုက်ပါပြီးဆိုကျွန်တော်တို့ shift လွှဲလိုက်လို့ရတယ်ဟုတ်ပြီကျွန်တော်တို့ direct selection tool နဲ့အခုခေတ်ပါ direct selection tool ကျွန်တော်ဒီအနာကိုdirect selection မှာကျွန်တော်ဒီနှစ်ဖပေါ် selection လုပ်လိုက်တယ်ဒီနှစ်ဖ selection လုပ်ပြီးဒီနှစ်ဖကိုကျွန်တော်တို့နေလို့ရတယ်ဆိုကေကျွန်တော်အခုကြက်ကေ if a နှစ်ဖငယ်ဆိုဒီကလည်းကျွန်တော်ဇာမတော့လို့ဆိုကေ shift ကိုမပြီးတာပါ shift မပြီးတဲ့ဆိုကေကို guide နေရာကနေ row ယူလို့ရတယ်တပေါ်မှာကွာကျွန်တော် shift ကိုပြီးလိုက်ပြီဆိုကေသူအညီပဲထောက်ပါ direct selection တို့ကျွန်တော်ပထမဆုံးဒီနှစ်ခွန်ဒီမှာအစကြီးပေါ်ပါလိမ့်မယ်ဒီနှစ်ခုပဲကျွန်တော် selection လုပ်လို့ရအောင်လို့လားအကယ်၍ကျွန်တော်ဒီ out ကနှစ်ခုကို selection လုပ်ပြီးကေdirect selection တုံးနဲ့ selection ကို shift ကိုပြီးတာပြီးကေကျွန်တော်ထားဆွဲလိုက်ပါဒီပဲမဟုတ်ဘာဖြစ်လို့အနေထားဆိုတော့နားလေဖို့ထောင်ပါရောဆိုကေနောက်တစ်ခုဒီနေရာမှာကျွန်တော်တို့ယူထားတယ် boss ဒီကောင်ကျွန်တော် delete နဲ့ပြန်ဖြတ်ပါမယ်ကျွန်တော် rectangle မဟုတ်ပဲကျွန်တော် square တခုယူလိုက်ဖို့ square ယူဆိုကျွန်တော် shift ကိုပြီးထားပါ square တခုယူလိုက်ပြီးကျွန်တော် square ယူပြီးခဲ့ကျွန်တော် direct selection ထုံးနဲ့ဒီနေ့သူ့ကိုနေတော့နောက်တစ်ခုကျွန်တော် professional ဇာ probably ဆိုကေဟိုမှာကျွန်တော်ဒီကောင်ကို copy ယူပါဘူး copy ယူရဆိုတော့ကျွန်တော်တို့ Photoshop နဲ့နည်းနည်းတော့ဖွားကားမှုလို့ရှိပါတယ်ကျွန်တော်တို့သူ့ကို copy ယူရဆိုတော့ဒီမှာ edit ကနေဟိုမှာ copy ရယ် pass ယူလို့ရတယ်သူမဲ့ area ကစကားပြောလားဟုတ်ပြီနောက်တစ်ခုကျွန်တော်တို့ဒီ alt key ပေါ့နော် alt key ကိုကျွန်တော်တို့ဖြီးထားပြီးကေ alt key ကိုပြီးဆိုတော့ကျွန်တော် mouse pointer ကပထမလို့မဟုတ်ပါဘူး mouse pointer တဲပြီးကေနှစ်ခုမှာပါလိမ့်မယ်ည mouse pointer ကိုကျွန်တော်တို့ drag လုပ်လိုက်ပါကျွန်တော်တို့ခုလိုက်နားလေပါလားမသိပြီးထားလွှဲထားကျွန်တော်တို့ဒီမှာနောက်ပြီးလိုက်ပါဆိုတော့ကျွန်တော်ဒီကောင်ကိုနည်းနည်းပြလိုက်ပါဘူး key ဆိုကလောလောဆယ်ကျွန်တော်တို့ control plus နဲ့လည်း key လို့ရတယ်
နောက်တစ်ခုက shift backspace sorry ကျွန်တော်တို့ control ကို pick ဆိုနေ control space ကို space bar ကိုပြီးလိုက်ဆိုတော့ကျွန်တော် class မှာပါလိမ့်မယ်နော် control space bar ဒီကျွန်တော်သူ့ကို if ဆွဲဆိုပြီးအထားဆွဲဆိုပြီး green ကိုပြောပါနော် control space bar ပြီးပြီး green ကိုပြောရပိုင်လို့ရတယ်ဒီမော control pass နဲ့ green ကိုလို့ပြီးလို့ရတယ်နောက်တစ်ခုကဇာလေးဆိုပြီးသူ့ကိုကျွန်တော် report တော့ကျွန်တော် hand tool ရှိပါဘူး hand tool ကိုဇာကယူလို့ဆိုပြီးအင်းညမှာတော့မရှိပါသည်မရှိသည်ဆိုလို့တော့မှာကျတော့လောက်လို့ဆို basic tool bar ဖိုင်နေလို့ပါဒီနေ့မှာ right click တစ်ချက်ထောက်ပြီးဟိုအထားပါ all tool မှာကြခဲ့ဒီမှာများသုံးခုမှာပါလိမ့်မယ်နော် menu ပုံစံမျိုးရောင်းရှောင်းကို click တစ်ချက်နေလိုက်ပါ basic file နေပါနော်ကျွန်တော် advanced ယူလိုက်ဒီဆိုခဲ့အများကြီး model ပါလိမ့်မယ်မှာ hand tool ဒီပါဒီပြီးလာပါဆိုတော့ကျွန်တော်တို့ဒီ hand tool ကိုရေကမယူပြီးနဲ့ဇာကယူလို့ရဆိုခဲ့space bar ကို click တစ်ချက်ထောက်လိုက်ပါ space bar ကို click တောက်ဆိုနေ space bar ကိုပြီးလိုက်ဆိုနေ hand tool မှာပါလိမ့်မယ်နော်ရော hand tool okay ဒါဆိုခဲ့ကျွန်တော်တို့ဟာဒီတစ်ခုပေါ့နော်ပထမတစ်ခုကျွန်တော်နည်းနည်းယူပြီးသူနဲ့ cap လိုက်ပါ okay ကဲလိုက်ဆိုကျွန်တော် intersect 5ဖို့လိုပါနော် intersect ဆိုတော့ကျွန်တော်တညီတဲ့ 5 တွေလို့ပြီးခဲ့နောက်တစ်ခုယူပါမယ်နောက်တစ်ခုတော့ copy လိုက်ဖို့ဆိုခဲ့ကျွန်တော်တို့ကိုကျွန်တော်ယူပါ alt key ကိုဖြီးပြီးခဲ့ထားဆွဲလိုက်နော်ဒါဆိုခဲ့ကျွန်တော်တောင်းခုယူလိုက်တယ်တောင်းခုယူပြီးခဲ့ကျွန်တော်တို့အခု direct selection ထုတ်လို့ကျွန်တော်ပါ direct selection တော့လည်းကျွန်တော်ဒီနှစ်ဖက်ကိုနော် selection လုပ်ပြီးခဲ့ကျွန်တော်သူ့ကို anchor point sorry anchor point ပါပါပေါ့ကျွန်တော်ပန်းနေ relay ပါကျွန်တော် free လာဆုံးပါနော်ကျွန်တော်တို့ space နဲ့ဟို focus နဲ့မလာပါသည်space နဲ့ sorry shape နဲ့ကျွန်တော်မလုပ်ပါသည် shape နဲ့လုပ်လို့ဆိုကြတော့လာပါနော်အရှေ့မှာကျွန်တော် free ဘယ်လောက်မှဆိုယူလို့ကျွန်တော် shape ကိုပြီးပြီးရလာပါပုံစံမှာပြရအောင်ကျွန်တော် shape ကိုယူလိုက်ပြီးကကျွန်တော် direct selection တို့လည်းဒီအပေါ်က selection လုပ်ပြီးခဲ့သူ့ကို shift နဲ့ပြန်ပြီးဒီအလုပ် selection လုပ်ပါမယ်ကျွန်တော် shift ပြီးတာပါဒါဆိုသူကဒီမှာ intersect file နေဆိုဒီမှာ k လိုက်ဆိုပြီးကျွန်တော်ဇာ file နေဆိုပြီးboss list တူနော် boss list တူကျွန်တော် normal ပြီးကျွန်တော်ဒီ boss ကိုဆိုပြီးဒီပါနေနေချက်ပြီးတယ်ကျွန်တော်တို့အခု selection tool နဲ့ direct selection tool ကိုတော့review အနေနဲ့အလောက်ဆိုတော့ဒီနေ့အဆောင်ပေးဖို့တောင်းပါတယ်เนาะဒီနေ့တော့နားလည်ထားမယ်နောက်တစ်ခုကကျွန်တော်ဒီထက်မှာပြန်ပြီးကတော့ကျွန်တော်ညထက်မှာဇာရှိလို့ဆိုမှာ rounded deletion เนาะ rounded rectangle တီးပါ rounded ဆိုတာအနာကိုအနာလုံးဆိုပါနော်ဒီအနာလုံးဆိုတော့ဒီမှာအနာလုံးမိတာပါအနာလုံးမိတာပါနောက်တစ်ခုကျကျွန်တော်ဒီ rounded ကsquare ကနေလေ rectangle ကနေလေလို့ရတယ်เนาะ rectangle တစ်ခုကျွန်တော်ဆွဲလိုက်ကျွန်တော်တစ်ခုဆွဲပြီးက selection 2ကနေယူလိုက်ဆိုတော့ကျွန်တော်တို့ဒီ rectangle တို့မှာပါလိမ့်မယ်เนาะဟိုအထားကပါစမအောက်မှာအလုံးရှင်နဲ့တောင်းရှင်ဒီမှာပါတော့ကျွန်တော်သူ့ကို rounded လို့ဆိုမှာအနာဒီကို show လိုက်ဆိုညောင်းရှောင်းကို left click ရှိပြီးပြီးဆွဲလိုက်နော်ဘလောက် rounded လို့ရှောင်းလိုက်ဆွဲလို့ရနော်လုံးရှုံးဆုံးဆိုကျွန်တော်တို့ကခုနကကျွန်တော်တို့ဒီမှာ rounded နော် rounded rectangle ဆိုတော့ကျွန်တော် rectangle ကို rounded rectangle ကို rounded rectangle အဲ့ပေါင်းလို့ရပါတယ်တကူတကrounded rectangle တို့ user ပါလို့ယူရပါနော် प्रार्थना လုပ်ရှိဟိုအကရိုင်းနေအဓိကကြားလေးကျွန်တော်တို့ tools ကိုပထမဆုံးနားလည်ထားဖို့လိုပါတယ် tools ကိုနားလည်မှတာလျောကျွန်တော်တို့အလုပ်တီကရှေ့စားပြီးလို့တော့ tools ကိုတည်တည်ကြကြမလေးချောင်းထားဆိုကြတာအနေနဲ့တော့ခေါ်ရပါဘူးနော်ဟုတ်ပြီကျွန်တော်နောက်တစ်ခုလာပါမယ်နောက်တစ်ခုဆိုတော့ကျွန်တော်ဒီနေရာမှာrectangle လေးတစ်ခုကျွန်တော်ဆွဲလိုက်ပါတယ် rectangle ဆိုပြီးကျွန်တော် shape နဲ့ square ဆွဲလိုက်ပါမယ် sorry shape နဲ့ square ဆွဲလိုက်ပါ direct selection tool နဲ့ကျွန်တော်ဒီ down ရယ်ဆိုနောက်တစ်ခုကျွန်တော်ဒီ down ရယ်အခုချက်ကတခုကျွန်တော်ဒီမှာ browser ရှိကျွန်တော်အဟားကနေဒီ down ကို direct selection tool နဲ့ selection ယူပြီးခဲ့ A down ကိုကျွန်တော်တစ်ခေါက်ယူလိုက်ပါမှာဒါဒီကျွန်တော် A down မှာတပရိုင်တဲ့ကျွန်တော် selection လုပ်ရှောင်း
저는 selection tool로 뭐라 봐노 저는 direct selection tool로 하고 여기서 저는 a तखु 비게 a तखु को जापाई 유라블레 속에 저는 sheet को 비타 봐 sheet को 비비게 direct selection tool 유고 sheet को 비타 봐 디 동 को click देशन है selection लो 봐 sorry 디 नो को तखु रहा बे now तखु तो सो sheet 비비게 selection लो 여기서 नखु जलो नफा 저는 देशन ने मा selection लो तो नो 여기서 저는 수위 봐 앞으로 거 수위 봐 너 ठीक है 수위 봐 다음에 저는 ဒီလိုမျိုးကျွန်တော် power off ပုံစံမျိုးရှိတယ်ကျွန်တော်ဟိုလားနော် basically ကျွန်တော် okay ဟုတ်ပြီနောက်တစ်ခုကျွန်တော်ဒီမှာ rectangle နဲ့ဘာပြပါမယ်ကျွန်တော် square တစ်ခုဆွဲလိုက်ပါမယ် shift ပြီးကပြီးကကျွန်တော်သူ့ကိုအင်ရှေပုံစံမျိုးလှုပ်ဆောင်ပါတေးရှေပုံစံမျိုးရောက်ပြီဆိုကြကျွန်တော် direct selection tool အသုံးပြုတာပေါ့ direct selection tool ကအသုံးပြုကကျွန်တော်ဒီမှာ anchor point ကြီးမရှိပါဘူးအိမ်မှာ back anchor point ကဒီတောင်းကိုရောင်းနေဆိုကြကျွန်တော်ဒီနှစ်ခု selection လုပ်ပြီးကျွန်တော်ဆွဲတောင်းလိုက်ဆိုကြအဆောင်မပြေကျွန်တော်အိမ်မှာဆိုကအထားကနေရွှဲလို့လာဖို့ဒီမှာရေးပဲဆိုကျွန်တော်ဒီနေရာမှာဇာလို့လို့ဆိုကြအလေးစင်တာတိတိကျအောင် intercept point ထိမှာကျွန်တော်တို့ဇာလေ anchor point ကိုကျွန်တော်တို့ရှာပြရပါဆိုကြ anchor point ကိုကျွန်တော်ဇာကယူပါလေဆိုကြဒီနေရာမှာဒီခါကျွန်တော်တို့ဇာလိုပါလေဆိုကြဒီနေရာမှာ click လေးတစ်ချက်တောက်ပါpan add anchor tool ကျွန်တော်တို့ anchor tool အဲ့ဒါပေါ့နော် pan tool မဟုတ်ပါဘူး anchor tool ပါဆိုကျွန်တော်တို့ဒီနေရာမှာ path ရှိရနေရာမှာကျွန်တော်ဒီနေရာမှာ path ပဲရှိရ anchor tool မရှိပါဘူးအကောင်ကျ anchor point ပေါ့နော် anchor point ၄ခုရရှိ anchor point ၄ခုရှိဆိုကြကျွန်တော်တို့ဒီ center ကနေပေါ့နော်ဒီနေရာမှာကျွန်တော် intercept နေရာမှာ anchor point တစ်ခုကိုတက်ထိုးလိုက်ပါပေါ့ကျွန်တော်တို့အင်ရှေပုံစံမျိုးထေးရှေပုံစံမျိုးလုပ်ဖို့လိုက်လို့ပါဒါဆိုကျွန်တော်တို့ anchor point တစ်ခုတော့ထားပါရရေပေါ့ဆို direct selection tool နဲ့သူ့ကိုယူပါပြီးကျွန်တော်တို့ shift ပြီးပြီးဒီနေရာမှာ click တစ်ချက်ထောက်လိုက်ပါအထားဆွဲလိုက်ပါဆိုကျွန်တော်တို့a pipe မဆောင်းရအောင်ဆိုပြီးကျွန်တော် shift ကိုပြီးထားပါဘူးနော် shift လေးပဲပြီးထားပါဒီဆိုကျွန်တော်တို့အိမ်ပုံစံမျိုးတော့ခိုင်းနေပါရဒါပဲပဲကျွန်တော်တို့ဒီကောင် selection လေးငီလိုက်ပါမယ်ဒီကျွန်တော်တို့အိမ် icon တီတော့အိမ် icon ပုံစံမျိုးတော့ဖိုင်းနေပါမနေရဲ့အဲ့ပြီးကျွန်တော်နောက်တစ်ခုကဒီနေရာမှာa point နဲ့ shift ကိုပြီးပြီး a point နှစ်ခုစလုံးကိုကျွန်တော်ဒီနေ့ show လိုက်ပါဘူးဆိုပြီးဒီမှာ rounded လုပ်ပါrounded လုပ်ပထမအင်ပုံစံကိုကြခဲ့ကျွန်တော်တို့ဇာပိုင်စုပဲပလီပုံစံဒီပါဒီနော်အမျိုးမျိုးဆွေးလို့ရပါတယ်ဇက်ဒီပထိုးဒီဆွေးဖို့ဆိုပြီးတော့ဆွေးလို့ရတယ်အမျိုးမျိုးပါနော်ပို့လို့ show အဓိကကြခဲ့ကြလေးဆိုကျွန်တော်တို့လာကြဖို့ ready ပါတယ်ကျွန်တော်တိုးတီကိုတော့နားလေထားဖို့ ready ပါတယ်တိုးလေးနားလေမှတာနေတော့လဲကျွန်တော်တို့လုံလို့ရခဲ့ပါဘူးโอเคမတော့ရပါဒီပစကျွန်တော်တို့နောက်တစ်ခုအကောင်ကိုကြခဲ့ကျွန်တော်တို့ဇာမလို့ zoom ကိုကြခဲ့သူရဲ့ပုံမှန်အတိုင်း station လေးဆိုခဲ့ကျွန်တော်တို့ keyboard ထိကနေ control 0နေလိုက်ပါ control 0လေးဆိုတော့သူပုံမှန်အတိုင်းပိုက်လာပါလိမ့်ဆိုတော့ကျွန်တော်တို့ a အဆောင်လုပ်ပြီးတော့နားလေပါဦးနေဒီအဆောင်လောက်ဝေးနားလေထားပြီဆိုခဲ့ကျွန်တော်ခုတော့လုပ်ပြပါမယ်စိတ်ဝင်စားလားဟောဆိုကျွန်တော်တို့ဒီ document တစ်ခုပါမှာပေါ့နော်ကျွန်တော် topic တစ်ခုအကောင့်အရေးကြီးတာပိုင်းတစ်ခုပါကျွန်တော် brush နော်ဒီနေရာမှာကျွန်တော်တို့ rectangle တစ်ခုဆွဲလိုက်ပါမယ်ဒီရှိတစ်ခုဆွဲလိုက်ဟုတ်ပြီကျွန်တော် rectangle ဆွဲလိုက်ဒီ rectangle ကဒီနေရာမှာတစ်ခေါက်တေချာခဲ့ပါဘူးကျွန်တော်ဒီ zone ကိုကြည့်လိုက်ပါ zone ဘယ်လောက်ထိပြီလဲဆိုရင် zone ကခေါက်တုံးလေးတာထိပြီပါတော့ဆိုတခုအားသာကျွန်တော်ဒီရဲ့ zone ကzone ကခေါက်တုံးလေးတာအထိပြီဆိုရင်မလေးဆိုတော့ကျွန်တော်တို့ရော zone ကိုခေါက်တုံးလေးတယ်ဆိုကျွန်တော်ဇာဘယ်လောက်ဇာနေရတော့ခါမယ်ဒီ concrete လေးခါပြီဆိုကျွန်တော်တို့သူ့ကိုပုံမှန်အတိုင်းယူဆိုခဏ pro ပိုင်း control သူများကိုနေလိုက်ပါနော် control 0ပေါ့အဲ့ဒါညှောင်းဆောင်ပေးနေလိုက်ပါသူပုံမှန်အတိုင်းလုပ်ပြလိုက်ပါလိမ့်ဆိုကျွန်တော် control pp ကြီးတွေတော့ဟိုဘာပဲဆိုလဲcontrol backspace pp ကြီးတွေဒီ click တဲ့တစ်ချက်နေလိုက်ကျွန်တော် hand tool ယူလို့ဆိုရင် space bar နေပြီးအထားနေဆောင်လိုက်ဆိုခဲ့ကျွန်တော်တို့မှာဒီ rectangle tool ပေါ့နော်ဒီ rectangle tool ကိုကျွန်တော် copy paste နဲ့တက်ပြပြီးပါဒီနေရာမှာတစ်ခုတတိကြပါနော်ကျွန်တော်တို့ဒီcopy ဖို့ဆိုခဲ့ copy လိုက်ကြ
တေချာခဲ့ပါဦးနော် pass နေလိုက်ပါရပါဆိုကျွန်တော် area က area နဲ့ area ဖိုင်းကို copy ဒါ copy pass ရဲ့တော့ဆိုတော့ not တစ်ခုစာရှိရဆိုခဲ့keyboard ထဲမှာလည်း copy ဆိုအားလုံးသိတဲ့အတိုင်းပါရ control C ရဲ့ control B ဟုတ်ပြီနော် so not တစ်ခုကကျွန်တော်တို့ဒီ control C ယူပြီးခဲ့တနည်းအားဖြင့် copy ယူပြီးခဲ့သူကကျွန်တော်တို့ control F နေလိုက်ဆိုကျွန်တော်တို့လည်း copy ယူလိုက်စပါဆိုခဲ့ control F ယူကျွန်တော်ဒီမှာ logic တဲ့တစ်ခုလေးတော့ဇာပါဆိုပါလေ control F ကိုယူဆိုနေသူဇာနေတာမှာကျန်နေသူနေရာမှာ pass လုပ်ပြီးပါတယ်နော်သူနေရာမှာ pass လုပ်ပြီးဆိုခဲ့ကျွန်တော်အခုတီးပါအောင်မို့ reply ကမှတီးပါပေါ့ညောတော့ねကျွန်တော်တို့ဒီနေရာမှာ logic field နေရာမှာကျွန်တော် color လေးတစ်ခု double click လုပ်ပြီး color တစ်ခုကျွန်တော်ထည့်လိုက်ပါမယ်နော်ဆိုကျွန်တော် color ထည့်လိုက်ပါလားဆိုခဲ့ကျွန်တော်တို့ခုနက control C ပြီးခဲ့ control F ကို pass လုပ်ပြီးကဇာမဖိုင်နေလေသူအင်းရောဖိုင်ကြီးဖိုင်ကြီးနော်ဒါမှနေရာကတဲပြီးဖိုင်ကြီးဆိုဒီပဲတဲနေဆိုခဲ့ control V control C control V ယူရဆိုတာ control C control V ဆိုနေရာက V လာပါနော်အတန် V လာပါဆိုတော့ရောက်ပိုင်မှာ file ရအောင်ကျွန်တော်တို့ control C ယူရတာတော့မရှိဒီနေရာမှာဇာပါစုကနောက်Adobe Illustrator မှာကြာကြအားသာချက်တစ်ခုရှိပါတယ်ကျွန်တော်တို့copy ယူရဆိုဆိုတာ2 degree အတိုင်းပေါ့နော်2 degree အတိုင်းကတူယူပြီးပါတပတ်မှာကျွန်တော်တို့ alter ကိုပြီးပါ alter ပြီးပြီးကကျွန်တော်အောက်ဆွဲလိုက်ပါ dragging လုပ်လိုက်ပါဒီနေ့အညီရှာလိုက်ပါမယ်ကျွန်တော်တို့အကောင်ကို0.82 လောက်တော့ကျွန်တော်0.8ဟုတ်ပဲ2လောက်တော့ယူလိုက်ပါမယ်ဒီပတ်စကျွန်တော် copy ထားဆိုပါနော် copy လို့ဆိုကျွန်တော် alter ပြီးထားတယ် alter ပြီးပြီးကအောက်ကိုရှာဆိုဆို alter ပြီးပြီးအောက်ကိုရှာရဆိုကနောက်တစ်ခုကျွန်တော်ဇာလို့လို့ဆို control D next ဆိုနေဇာပါဘလို့တန်းပြီးကသူညင်းနေပါနော်8.2 piece နဲ့သူကရှာပြီးပါဟုတ်ပြီ not ခုကဇာလေးဆိုကသူ့ကိုဒီနေရာမှာကျွန်တော်နောက်ဘာပြောမလဲကျွန်တော်အောက်ကိုယူလာဆိုပါနော်ကျွန်တော် alter ပြီးပြီးက copy ပါမယ်ဆိုတော့ကြာ a selection တိုးယူပါပေါ့ alter ပြီးပြီးကသူ့ကိုဘေးကိုယူလာဘေးကိုယူလို့ဆိုတာဘေးတော့ဆိုတော့ dx ရှိပါဦးနေနော်အောက်ကိုဆိုတော့ dy ပါအကုန်ကြက်ကေလောက်ခါလိုက်တယ် 9.5t ခါလိုက်ပါတယ်9.5 inches ခါလိုက်တယ်ဆို copy တော့ဆိုပါလားဒီဘက်ဆိုကျွန်တော် control V ရော control F ရောနေစရာမလိုပြီးက control D ဆိုတာသူက direction ကလုံးဝကိုဟိုဒါပဲဆိုပါလေdistance ကိုအညီရှာပြီးပါနော် control D နေလေဆိုနေဆိုကေတကွန်းနဲ့ဂါမှာဘလာခါထားတယ်ဆိုကျွန်တော် 9.5t ခါထားတယ်သူက 9.40 A4 ဆွဲယူလာလို့အလျားပေါက်လာဆိုပါနော်အနေဆွဲအောက်ပေါက်ဆွဲဖို့ဆိုကေအောက်ပေါက် high ပေါက်ဆွဲဖို့ဆိုအောက်ကိုတက်ဆောင်းလာပါsorry တော့ဒီတော့ okay slash copy back speedဆိုတော့ကျွန်တော်တို့နောက်တစ်ခုဒီကောင်ပေါ့တခုခုလုံးပြဖို့ဆိုတော့ကျွန်တော်ဒီ alter ပြီးပြီးကသူ့ကို drag ဆွဲပြီးကကျွန်တော်တခုတော့ဆွဲလိုက်ပါမယ်နော် copy လိုက်တယ်ဆိုတော့ကျွန်တော်သူ့ကို control D နဲ့အောက်ဆွဲပြီးရှာတယ်အဲဆိုကျွန်တော်တို့အပိုင်းလေးပုံစံလေးတစ်ခုထောက်ဆိုကျွန်တော် stock ကိုကြာခဲ့ဒီလိုက်ရပတ်တယ်လို့ရှိ store ကြက်ကောင်းနေနေတော့နော်ဘာလို့လဲအင်တောင်းတမဟုတ်မှာဟုတ်ပြီကျွန်တော် A အားလုံးကို selection ယူပြီးကကျွန်တော် copy ယူလိုက်ပါဘူး alter နဲ့ pentagon copy လိုက်ပါဆို alter နဲ့ copy ယူရဆိုတာကျွန်တော်ဒီပိုင်း alter ပြီးပြီးကယူလိုက်ပါတောက်ကပါမယ် A လောက်ခါလိုက်တယ်ဟိုပါပြီးရပိုက်ခါပြီးကျွန်တော် control D ပဲဖိုင်လဲဒါဖိုင်ရတယ်ဆိုရင်သူကိုကြရဆိုအားလုံးလေးခုနဲ့ကျွန်တော်တို့ copy paste လုပ်ပါနော်โอเคကျွန်တော်အားလုံး selection လုပ်ပြီးကျွန်တော်ဒီမှာ allocation ဆိုမှာ field ကို click double click နေလိုက်ပါ double click လို့ဆိုရင်မှာ color ပေါ်လာပါလား color ရှိ color ကရှိအဲ့မှာကို right ရလာ color နဲ့တုံးလာပါကျွန်တော် gray color ယူလိုက်အဲ့ဆိုကျွန်တော်တို့rectangle ဒီအများကြီးတော့နော် control D နဲ့ဆွဲပြီးယူပါပါမယ်။ Okay နောက်တစ်ခုကြည့်ပါမယ်နောက်ပုံစံနဲ့တစ်ခုကျွန်တော်ဆွဲလိုက်ပါဒီနေရာမှာနောက်ဒီ polygon tool ပါနော် polygon tool တော့တစ်ခု
ဆွဲလိုက်ပါမယ် polygon တော့လေးကိုကျွန်တော်ဆွဲလိုက်ကျွန်တော် CPP polygon ထိုးကိုဆွဲလိုက်သူ့ကိုအရောင်တော့ထိပ်ပြီးသားအရောင်ကကျွန်တော် white နဲ့ရှာလိုက်ပါ white နဲ့လာ okay polygon တစ်ခုယူပြီးကြရော polygon ကိုကျွန်တော်တို့ selection tool နဲ့ဟို alt PP ကိုကျွန်တော်တို့ copy ယူလိုက်ပါဦးเนาะတစ်ခု copy ပါ copy ယူပြီးကျွန်တော်အောက်ကို copy ဆွဲရှောက်ဆိုပါနဲ့ပြီးကြနောက်ကျွန်တော်တို့ control D နဲ့ပဲကျွန်တော် pass ခဲ့တယ် okayဆိုတော့ကျွန်တော်တို့ဒီကောင်ကိုအားလုံး selection ပြီးခဲ့နောက်တစ်ခုပြန်ဖွာပါမယ် all copy ပြီးခဲ့ကျွန်တော်တို့ဖွာနည်းနည်းပုံစံနဲ့ကြည့်ကောင်းတယ်နော်ဒီတောင်းတော့ကျွန်တော်တို့ဟိုရှောင်းထိကနေလေးယူရပါတော့arrow key ပါလေတော့အထောက် keyboard နော် page up page down and ရော key နဲ့ page တွေဆွဲလို့ပါ okay ကျွန်တော်တို့ဒီနှစ်ခုကိုကျွန်တော် selection ယူပါ selection ယူပြီးခဲ့သူ့ကိုကျွန်တော်တို့ပြန်တော့ဖွာပါပြန်ဖွာကြည့်လိုက် okay ဖွာပြီးခဲ့ကျွန်တော်တို့ဘေးကိုဆွဲguide ပဲလို့ပြတ်တော့ရှင်းကျွန်တော်ဟို application တွေကိုကျွန်တော် link ဒီလိုက်ပါရှိပြီးလေးနေလို့ရရှိမပြီးနေနေလေးငေးပြတ် okay ကျွန်တော်တို့ဒီကောင်ဘောနော်အားလုံးကျွန်တော် color ထိဖို့ဆိုလို့ဒီနေမှာ color တိရှိရနော်ပထမ color ထားဆိုကျွန်တော် guide တဲ့ color တိနဲ့ကျွန်တော်ညီလို့ရအောင်နော် color တိထိလို့ပါတယ်။ညဒီမှာတပိုင်းလေး color တိရှင်ဆိုမှာဟီနာတဝိုက် sorry ကျွန်တော်ဒီတဝိုက်တဝိုက်ကိုကျွန်တော် color လေးတစ်ခုပြောင်းပါမယ်ကျွန်တော်ဒီတဝိုက်ကို color တိဖို့ကျွန်တော်ရဲ့ Adobe Illustrator မှာကျွန်တော် selection tool နဲ့ direct selection tool ကိုစပြီးဆွဲဆိုပြီးတော့ပါဆိုပါနော် control နဲ့ selection လုပ်ပြီးခဲ့ delete file backspace ပဲနေလိုက်ပါကျွန်တော် clear file လောက်ပါလိမ့်မယ် okay နောက်တစ်ခုကကြခဲ့ကျွန်တော်တို့ဒီ rectangle ပေါ့နော် rectangle click တစ်ချက်ဒီမှာ double click မနှိပ်ပါလိမ့်မှာ click တစ်ချက်တောက်ပါ click တောက်ဆိုရင်ကိုက size အတိအကျကိုလိုချင်လို့ဆိုပြီးမှာဇာလောင်း inch ယူပါဦးလေအထောက်နော် white ကဘယ်လောက်ယူပါဦးမှာကျွန်တော်9ယူပါကျွန်တော်ပေးပဲလေပေါ့နော်ကျွန်တော်လာမပဲလေကျွန်တော်လာမပဲလေပဲဟုတ်လား okay နောက်တစ်ခုကဒီနေရာမှာကျွန်တော်တို့ polygon ကိုကျွန်တော်တစ်ခုယူလိုက်တယ်ည polygon ယူပြီးခဲ့ည polygon ဒီမှာလေတော့degree အလိုက်ပေါ့နော်သူ sorry ည polygon ကိုလည်းဘယ်လောက်လို့ရှိလို့စီမှာ click တွေ double click ထားလိုက်ပါကိုမှ lotion တော့ယူရပါတယ် so radius ဘယ်လောက်ယူပလဲအနာကဘယ်လောက်လို့ယူပါပလဲ30ဆို3 3တိုင်းပိုင်တာဒီ polygon ချက်အင်းတခါလေးရှင်းပြီးကျွန်တော်တန်တော့ shop ပြီးတော့ polygon တိုးကိုကျွန်တော်ဆွဲလိုက်တယ်ရှင်းချက်ကကျွန်တော်တို့3 game ပိုင်းနေဆိုကြဘူး3 game ပိုင်းနေဆိုကျွန်တော်အစားကနေမှာ double click နေလိုက်ပါနော် double click နေလို့ဆိုကျွန်တော်3တိုင်းယူထားလို့ပါကျွန်တော်ခေါင်းတိုင်းယူလို့ play ဆိုပြီးတော့ခေါင်းတိုင်းယူလို့ပေါ်လာဟုတ်ပြီဒါကြ polygon ရဲ့သဘောပါနောက်တစ်ခုကစားရှိလေဆိုပြီးကျွန်တော်တို့ဒီ polygon ကိုပေါ့နော်တစ်ခုဆွဲလိုက်တယ်ဆွဲပြီးကြကျွန်တော်တို့ဒီ mouse stick ကနေပေါ့နော် left click ကိုပြီးထားပါမလွဲပါကနော်လွဲဆိုရင်ပိုင်လွဲနေပါဘူးဖိထားပါဖိထားပြီးကြကျွန်တော်တို့သူ့အနာတိကိုအပိုင်မဟုတ်ပြီနဲ့အပိုင်မဟုတ်ပြီနဲ့ကျွန်တော်တို့ keyboard ထဲမှာပါတယ်up and down ပေါ့နော်ကျွန်တော် arrow key ရှိပါဘူးညော arrow key တစ်ချက်နေလိုက်ပေါ့မ3နဲ့ယူဘလားဘလားယူတယ်မှာအထားနေတိဆိုရင်အထားအများကြီးပိုက်လာပါလိမ့်နော်အေးပိုင်အနာတိပိုင်ဒီလိုဖိထားပါဘူးနော်ဖိထားမှာတာပါဘလောက်ယူ4နိုင်ကြီး9နိုင်ကြီးခေါင်းနိုင်ကြီးခနိုင်ရှာကိုယ်စတိရှိပါဘူးဒါကကြက်ကျွန်တော်တို့ရဲ့ဇာပိုင်စပေါ့လေpolygon မှာကျွန်တော်တို့ short cast နဲ့လိုလို့ဆိုမျိုးပေါ့နော် left click ချေ mouse နဲ့ left click ပြီးပြီးက
up and down arrow key နဲ့ ခွာလို့ရတယ်နင်းအောင်လို့ပြလိုက်လို့ရတယ်เนาะအနာဒီကိုနောက်တစ်ခုရပါရဇာရှိလို့ဆိုကျွန်တော် K bond ရှိပါเนาะကျွန်တော် K bond ထိကေပိုင်လိုက်ပါဟိုးကျွန်တော် K bond များလာခါเนาะကျွန်တော်စားကနေလုပ်ပြီးသားရှိလို့ပါเนาะ double click ချိန်နေလိုက်ပါကျွန်တော် K bond ကချက်ကေ K bond မှာချက်ကနာက9ခုရှိပြီလားမသိเนาะ9စုရရှိဖို့ပဲဆို okay ထည့်လိုက်ပါပဲဆို K bond ရှိထွက်လာပါဆိုကျွန်တော်ရဲ့ A ပိုင်ပုံစံက A ပိုင်ပုံစံလို့ကျွန်တော် A ထဲမှာက K bond ထဲမှာရှိကမှာပါဆို double click နေလိုက်ပြီးကေ K bond ယူပြီးကေကျွန်တော်ဒီမှာ click တစ်ချက်တောက်လိုက်ပါပဲဆိုကို lotion တော့ယူလို့ရတယ်เนาะဆိုရပ်ပိုင်မယူပါကျွန်တော် right လို့မထေးရှောကျွန်တော်တို့ auto mouse အထမှာပဲလုံလာဖို့ဆိုကေကျွန်တော်ကောင်းဖို့ around ရှိကိုကျွန်တော်ဝေးထိလိုက်ပါမယ်ဆိုကျွန်တော် K bond တစ်ခုဆွဲလိုက်ပါเนาะကျွန်တော် shape နဲ့ဆိုကြတော့2တညီလေးရှိပါဘူးเนาะကျွန်တော် shape မပြီးတာဆိုကေမွေလို့ရတယ်ကျွန်တော် shape ကိုပဲယူထလိုက်ပါမယ်တော့ shape နဲ့ပြီးတာလိုက်ရေးပြီးကေကျွန်တော်left click နဲ့ပြီးထားပါတယ် left click ပြီးထားပြီးကျွန်တော်တို့up and down ဆိုရယ်arrow key ပေါ့နော် arrow key ကိုကျွန်တော်အထယူလိုက်ပါအထပြီးထားဆိုရင်ဟိုမှာလိုချော်တာနာတီအများကြီးထွက်လာပါလိမ့်မယ်ဘယ်လောက်လို့အေးပိုင်စီတွေထွက်လာဆိုကေနေအောင်လို့ပို့စီလိုက်ပိုင်အောက်က arrow key နေလိုက်ပါသူရောလာပါလိမ့်မယ်နားလည်ပါလားဒီလောက်ဆောင်းဆိုပြီးတော့နားလည်ဖို့ထောင်းပါတယ်โอเคနောက်တစ်ခုကဒီနေရာမှာဇာရှိလေဆိုကေကျွန်တော် polygon tool မှာbrowser ရှိကျွန်တော်က polygon ကဒီများနေပြီเนาะ click တစ်ချက်တောက်ပြီးကျွန်တော်သူ့ကို crown နဲ့ယူပါ crown နဲ့ယူပြီးကေသူ့ကိုတေချာတတိရပါဒီနေရာမှာကျွန်တော်တို့ down ရှိတခုရှိပါဘူးเนาะcycle လေးတခုရှိပါဘူးညကျွန်တော် curve လုပ်ကြလေကောเนาะcomplex မလို့ show လိုက်လို့ရတယ်เนาะပေတာကဲရောကျွန်တော်တင်္ဂါပတိသုံးပါ25ကျက်တန်လားမသိရောရှော့ပုံစံလုပ်လို့ရတယ်ဒီချက် curve လုပ်ဆိုပါနောက်တစ်ခုကကြက်ကျွန်တော်တို့ဒီမှာသူရဲ့ pad point ရှိပါဘူးเนาะညာ pad point နဲ့ green ငယ်လုပ်လို့ရတယ်နောက်တစ်ခုကဒီနေရာမှာတေချာတစ်ခုတတိထားပါဘူးเนาะdiamond လို့ကိုကျွန်တော်တို့ဒီမှာ diamond ပိုင်ပုံစံတစ်ခုမော်ဒီပါဆိုကျွန်တော် mouse pointer ကိုရောအထိကိုတော့ဆိုလဲplus slash minus တခုမော်ပါလိမ့်မယ်သူကဇာလုပ်လို့ဆိုကေကျွန်တော်ရောရှောင်းကိုကြက် mouse နဲ့အထပ်ပြီးလိုက်ပါအထပ်ပြီးဆိုမှ၄ side 5 side အောက်ကိုရှားရဆိုကေအများကြီးဖိုက်လာပါဗောဆိုအထပ် review ဆိုကေအဲ့လိုအောက်မှာဆိုကျွန်တော်သူကနောက်ဆုံးစေးတိုက်ကြီးတော့ပြီးပါလားရောရှောင်းတော့အပူယူဖို့ဆိုခုနကကျွန်တော် pro ပိုင်းပြီးပြီကေနော်up and down ပဲလုပ်လိုက်ပါ3နာရီနောက်ဆုံးကျတော့3နာရီရှိပါဘူးနော်ဘယ်လိုโอเคကျွန်တော်တို့ဒီနေ့ရဲ့တောင်းခင်းစာကselection tool နဲ့ direct selection tool ကိုထားဆိုပါโอเคနောက်ကကြခဲ့ကျွန်တော်နောက်နေ့ကကြခဲ့ကျွန်တော်တို့ဒီbasic မှာတခါတဲ့ advanced tool ကိုတုံးဖို့ပြီးကျွန်တော်ပါလာပါဘူးအကျဉ်းဆိုဒီလောက်တော့တစ်ပြည့်ပါလာပါလိမ့်မယ်short ကိုကြခဲ့ကိုတိုင်းလေးအိမ်မှာ practice လုပ်ပါအများကြီး practice လုပ်မှတန်လျော်လဲကျွန်တော်တို့လာကြပါဘူးမဟုတ်ပြီးတော့အဆုံးမပြေပါအခုတောင်းပြီးပြန်ပြီးရှိပါဘူးเนาะအိမ်မှာလည်းအားလုံးတောင်းနိုင်အောင် software ကို install လုပ်ပါ download ပြီး install လုပ်ပါအားလုံးအဆုံးပြေပါစေလို့